Bereuga Nashon Nashkam Bangai. Ini hampir tidak membuat orang punya kerja kian jisu logo si usah cuma male cuma lu dongkere apakah cuma lu sio ha ye membuat do sulit jauh yago cuma lu sencing biro tidak apakah membuat do ye saya cuma lu ni yang biro sencing sudah jitu tu alu mungkin kalau male si usah di membuat do neta saya cipu caca usah jauh male ipen Alu sih dia di yogi jitu lah kan, piar kini taruh di jual jitu lah kan, di dulu di yogi piar kini di suci mana dia jitu do, jitu jitu, yang jadi saya. Cuma lokal apa mah, lokal pada doa, kripto ye di suci, ni dah bahari le, sebab siapa han kripto jangan, apa le, siapa han kripto jangan. Kripto ha piyasi pide surago honyo ne janlo le do ya pane kripto ha tu korai nga betu pide surago aချက်ခုနှစ်ချက်အဖြစ်ရှင်ရောဟာမှာဟောပြထားပါတယ်အဲ့ဒီအချက်ခုနှစ်ချက်ကိုကျွန်တော်တို့ဒီဥစွာကြည့်ရအောင်ယောဟန်အခန်းကြီး6ငွေ35 I am the bread of life ငါသည်အသက်မုတ်ဖြစ်၏နံပါတ်1ရှင်ယောဟန်Shit said I am the light of the world. Ngadi iroga I alimpi. Number 2, Johan the second. I am the God. Ngadi tu window the kawaki. Johan the second. I am the good shepherd. Ngadi tu tinkampi. Number 9, Johan said in the second. I am the resurrection and the life. Ngadi tam yok chi jang. အသက်ရှင်ခြင်းအကြောင်းဖြစ်၏နံပါတ်6ကယောဟန်14:6မှာ I am the way the truth and the life ငါသည်လမ်းဖြစ်၏တမန်တရားဖြစ်၏အသက်လည်းဖြစ်၏နံပါတ်9ယောဟန်15:1 I am the true vine ငါသည်မှန်သောစပျစ်မြစ်ဖြစ်၏ငါသည်ဆိုပြီးအချက်9ချက်အဖြစ်ပေါ်ပြထားပါတယ်ဒီ9ချက်စလုံးအားလုံးကဘယ်တစ်ခုကအကောင်းဆုံးဒီတစ်ခုကအရေးအကြီးဆုံးဒီတစ်ခုကတော့တိတ်အရေးမကြီးလို့ကျွန်တော်တို့ဖယ်ထားလို့မရဘူးဒီခုနှစ်ခုစလုံးဟာအရာအရေးကြီးပြီးတော့ခုနှစ်ခုစလုံးဟာခရစ်တော်ဘယ်လိုလဲကျွန်တော်တို့ဒီခရစ်တော်ရဲ့သားတော်ကိုတည်ကျွမ်းခြင်းနှုတ်ကပတ်တော်တည်ကျွမ်းခြင်းအထဲမှာကျွန်တော်တို့ဘယ်လိုအသက်ရှင်သွားမလဲဆိုရအောင်ဒီနေ့အချက်နှစ်ချက်အားဖြင့်ကျွန်တော်တို့ခေါ်အားယူဖို့ဖြစ်တယ်ယောဟန်6:35ငါသည်အသက်မုတ်ဖြစ်၏ယောဟန်8:2ငါသည်ဤလောက၏အလင်းဖြစ်၏ဆိုတဲ့အချက်နှစ်ချက်လေးကိုပဲကျွန်တော်တို့ဒီနေ့ဟောအားယူပါရအောင်နံပါတ်1အနေနဲ့ယောဟန်6:35ငါသည်အသက်မုတ်ဖြစ်၏လို့ဘုရားခင်ပြောတယ်။နောက်ခရစ်တော်ကဘာလို့ငါသည်အသက်မုတ်ဖြစ်၏ဆိုပြီးရုပ်ရည်ဆိုင်မစင်ပုံစင်ဒီစကားကိုကောက်ကန်နေတာပြောလိုက်ရတယ်။ရုပ်ရည်ကြီးအဲ့လိုပြောလိုက်တဲ့စကားမဟုတ်ဘူးပြောချင်တာဒီအရှိပိုင်းမှာပြန်ကြည့်ရင်ဆိုရင်မုံ9လုံးနဲ့9နှကောင်ဒီ9ထောင်ကိုကျွေးတဲ့အကြောင်းပါတယ်။ဒါကျွန်တော်တို့ဟိုဆန်တဲ့စကူရဲ့တိတိသားအကြောင်းအဲ့တော့လူ9ထောင်ဆိုတာဣတိလာတွေကယောက်ျားတွေကိုပဲသူကရည်တွက်တဲ့ထဲမှာပါတယ်။မိန်းမနဲ့ကလေးတွေမပါအောင်မိန်းမနဲ့ကလေးတွေပိုင်1000ကျော်ပဲ။အဲ့တော့လူ1000ကျော်လို့ပဲကျွန်တော်တို့စဉ်းစားရအောင်။အဲ့တော့လူ1000ကျော်ကိုမုံ9လုံးနဲ့9နှကောင်ကိုကျွေးတယ်။အဲ့တော့အကြံတွေကိုပြန်လိုက်ကောက်တယ်စစ်မှတ်တာရတယ်။အဲ့ဒီချိန်မှာလူတွေကဘာတွေးတယ်လဲဟာဒီလူကတကယ်ကောင်းကင်ကြွလာတော့ပဲအဲ့ဆိုတော့ငါတို့သူ့ကိုပြီးခံရအောင်အဲ့တော့အဲ့လိုတိုင်ပင်တာကိုခရစ်တော်ကတည်တဲ့ချိန်ကျတော့အဲ့နေရာကနေရှောင်ထွက်သွားပြီးတော့တောင်ပေါ်တက်သွားတယ်တဲ့သူတို့ကအနိုင်အထက်ပြုတ်ပြီးတော့ဘယင်ချင်းရောက်တယ်လို့ကြားစာမှာပြောတယ်အနိုင်အထက်ပြုတ်ပြီးတော့ချင်းရောက်အဲ့တော့ခရစ်တော်ကတည်လို့ရှောင်ထွက်သွားတော့ညအချိန်ရောက်တဲ့ချိန်ကျတော့တပည့်တော်တွေရတယ်စီနဲ့ကာရဲ့တစ်ဖက်မှာကပေရနာမျိုးရှိတယ်အဲ့ဒီဘက်ကိုသူကဥဖို့အတွက်လေနဲ့ထွက်လာတော့လေပြင်းတိုက်နေတဲ့ရေပြင်းတိုက်တဲ့ရေပြင်းပေါ်မှာခရစ်တော်လမ်းလျှောက်လာပြီးတော့သူတွေကပေရနာမျိုးလိုက်တယ်အဲ့တော့ဟိုဘက်ကမှကြာခဲ့တဲ့လူတွေကခရစ်တော်ကိုလည်းမတွေ့ဘူးတပည့်တော်တွေလည်းမတွေ့လိုက်ရှာပြီးသူကလည်းစီတွေနဲ့လိုက်လာပြီးတော့ခရစ်တော်ကိုတွေ့တဲ့အချိန်တိုင်းပြောတယ်ဘယ်တော့ဒီကိုပြန်လာအောင်လဲပေါ့မင်းတော့ခရစ်တော်သူတို့ကပြောတယ်မင်းတို့ကငါရဲ့တရားကိုမိတ်ခဏကြောက်ထားတာပေါ့မင်းတို့မဆိုင်လာတာတည်တယ်မ
မင်းတို့ဘိုင်းဝါလို့လိုက်လာကြတာငါသိတယ်ပျက်စီးတတ်တဲ့မုံပျက်စီးတတ်တဲ့အစာရဖို့မကြိုးစားနဲ့ထာဝရအသက်ရဖို့အစာပဲထာဝရအသက်ရစေတဲ့အစာကိုရဖို့ကြိုးစားပါအဲ့လိုပြောပြီးတော့ငါဒီအသက်မုံဖြစ်ပြီးပြောတယ်ခမဲတော်ကမှန်နဲ့ကောင်းကင်မုံမင်းတို့ကိုပေးတယ်အဲ့ဒီကောင်းကင်မုံဆိုတာအသက်ကိုပေးတဲ့မုံဖြစ်တယ်ငါစီလာတဲ့သူကနောက်တစ်ခါချင်းခံရတော့ဘူးဆိုပြောတယ်အဲ့တော့ခရစ်တော်ကဆက်ပြီးပြောလဲဆိုကြည့်ကြတယ်ကျမတို့ထွန်းမြော်ရကြတယ်ကျမတို့ဖတ်ပြီးသားဟုတ်တယ်အဲ့တော့ထွန်းမြော်ရကြ16မှာပါလဲဆိုတော့ခရစ်တော်ကဣတိယလူမျိုးမာနမုတ်ချတဲ့အကြောင်းပါတယ်ပိုမကောက်ရအောင်ကျမတို့သိပြီးသားပိုကောက်ရင်တိုးသွားတယ်နားမထောင်ပဲပိုကောက်တဲ့လူကတိုးသွားမှာပဲဒါပေမဲ့တနည်းကူနေ့မှာမကြတဲ့အတွက်စနေနေ့မှာတော့တနည်းကူနေ့တော့ပိုကောက်ထရတယ်ဟာငါတလို့ကကောက်တော့တိုးသွားတယ်ကွာအကြောင်းငါမကောက်တော့ဆိုတော့တနည်းကူနေ့ကအဲ့တော့ဖျားခင်ကပြောချင်အသက်မွေးလောက်တော့အစာဆိုတော့တို့သိပြီအဲ့တော့ဘာကြောင့်မလို့မာနမုတ်ကိုကျွရတယ်လဲဆိုတော့တို့ကအဲ့ချိန်မှာဧည့်သည်အာခံတူပဲရှိသေးတယ်တို့ခရီးသွားနေတယ်တို့အတွက်နေရာအတီးကြမရှိသေးဘူးအဲ့ဒီကဲလေးတွေပဲဆောက်ပြီးမှဒီနေရာမှာနေလိုက်ဟိုနေရာမှာသွားလိုက်အကြီးကတော့နောက်ပိုင်းမိုးတိမ်နဲ့ခရစ်တော်လမ်းပြိုက်ချိန်မှာမိုးတိမ်ကြွသွားရင်တို့လည်းထသွားတယ်အဲမိုးတိမ်ရက်တဲ့နေရာမှာတို့လိုက်ရတယ်အချိန်မှာတို့ဓာတ်မှာစိုက်ပြိုးသားတော့နေလို့မရှိဘူးအဲကြောင့်လို့ခရစ်တော်ကကျွေးခဲ့တာခန္ဓာပြီးတော့မဝင်စားရတဲ့အချိန်အဲ့တော့ဖျားပြန်ပါပြောလို့ဆိုတော့အဖျားခင်ပြီးတဲ့ဒီမုံနဲ့ဒါပေမဲ့အဲ့ဒီမုံကခန္ဓာအတွက်မုံဖြစ်တယ်အဲ့ကြောင့်သခင်ယေရှုကဒီရှင်ယောဟန်မှာပြောလဲဆိုတော့မင်းတို့ရဲ့ဘိုးဘေးတွေတော့မှအဲ့ဒီမာနမုတ်စားအကုန်လုံးတည်ကြတဲ့လူဟုတ်လားဒီပေါင်း40စားခဲ့တယ်အဲ့ဒီမုံခန္ဓာပြီးရဲ့အမွေးအသက်ကလေးတောင်သူတို့မရလိုက်ဘူးဒုတိယမျိုးဆက်ပဲခန္ဓာပြီးဝင်စားရတယ်တွေ့အဲ့တော့ခရစ်တော်ကကောင်းကင်ကမုံဖြစ်တယ်တက်မုံဖြစ်တယ်ငါ့ကိုယုံကြည်ရင်ထောင်ရအသက်ကိုရမယ်တည်ခြင်းနဲ့ကင်းလို့မယ်လို့ပြောတယ်ကျမတို့ပွဲတော်မှာမြင်တဲ့ဖတ်တဲ့ကြမ်းချက်တွေကတော့ငါရဲ့အတော်စားပါငါရဲ့ငါ့ကိုစားတော့ဒီငါအားဖြင့်အသက်ရှင်ပြောအဲ့လိုပြောတော့တပည့်တော်တွေလည်းနားမလဲဘူးဘယ်သူမှလည်းနားမလဲအရင်နဲ့နေတဲ့အရာတွေအသားကိုစားပါတွေးကိုတောက်ပါဆိုဘာကိုပြောချင်တယ်သူတို့မသိခန္ဓာကိုယ်အတွက်ဘလောက်ပဲစားစားတနေ့ဒီပုတ်တက်တဲ့ကိုပုတ်ကိုဆိုတာပုတ်တက်တဲ့ကိုမလို့ပြောတာပုတ်တက်တဲ့ကိုကတိတ်သွားရင်မြေကြီးမှာရောက်သွားတယ်ဝိညာဉ်ကဆက်ပြီးရှင်လာတဲ့အတွက်ဝိညာဉ်အတွက်အစာလို့ခရစ်တော်ကပြောချင်တာဖြစ်တယ်အဲ့တော့ခရစ်တော်ကငါပြောသောစကားဝိညာဉ်ဖြစ်၏တဲ့အသက်လည်းဖြစ်၏ဆိုပြီးအငယ်63မှာပြောပြထားတယ်အသက်မှာဝိညာဉ်အစာဖြစ်တယ်အဲ့တော့ခရစ်တော်ကနှုတ်ကပတ်တော်ဖြစ်တဲ့အတွက်ကြောင့်ဒီနှုတ်ကပတ်တော်အတိုင်းကျွန်တော်တို့လိုက်လျှောက်ခြင်းနှုတ်ကပတ်တော်နဲ့အညီကျင့်တဲ့ကျင့်ဝတ်တွေအားလုံးဟာယုံကြည်ခြင်းရဲ့အကျင့်ပဲဆိုပြီးအငယ်28နဲ့29မှာခရစ်တော်ကပြန်ပြီးမှရှင်းထားတယ်သူတို့နားမလည်တဲ့အတွက်ကြောင့်ပြန်ပြီးမှတောင်ရှင်းထားတယ်အဲ့တော့ဘာလို့အသက်မွန်ဖြစ်တယ်လို့ပြောရလဲဆိုတော့ခုနရဲ့လူတွေကိုသူပြောတယ်ပဲလူတွေကခန္ဓာအတွက်စားဖို့ပဲစိတ်ထဲမှာရှိတယ်လူ9000ကိုကျွေးလိုက်တော့ကလည်းဟာဘာလို့ဒီပြောတာလို့9000ပဲပြီးတော့ဘုံတနေလေးနဲ့သူတော်မကျွေးတယ်သူစားရမယ်အမြဲတမ်းဆိုရင်ငါတို့ဒါသူ့ပြင်းခံမယ်ဗါလေသူတို့ဘိုက်ပြေကိုစဉ်းစားလို့ပြောတာဝိညာဉ်အစားသူတို့နားမလဲဘူးသူတို့မသိဘူးသူတို့ဒီအစားခန္ဓာအတွက်ဒီအစားအမြဲတမ်းစားနေရမယ်ကိုဘိုက်ပြေကိုပဲစဉ်းစားပြီးပြောလို့သူတို့လမ်းလွဲနေတာခရစ်တော်ကပြောတာအဲ့တော့ကျွန်မမိနစ်ကလည်းပြောပြတယ်အစားအသောက်ဆိုတာကျွန်မတို့လူလေးစဉ်းစားလိုက်တာအရာအသေးခွဲကိစ္စပဲဒါပေမဲ့ဒီအစားအသောက်ဆိုတာကစားပြီးဖြစ်စေတောက်ပြီးဖြစ်စေဒါဖျားရဲ့ဘုံတော်ထင်ရှားဖို့အရေးကြီးတယ်ဖျားရဲ့အလိုတော်နဲ့အညီဖြစ်ဖို့အရေးကြီးတယ်ဆိုတဲ့ဟာကိုကျွန်တော်ကျမ်းစာရဲ့ဥပမာလေးပြန်ကြည့်အောင်ဓမ္မရာဇဝင်တတိယဆောင်21:14မှာဒါဝိမင်းကြီးရဲ့ခင်မှာ3နှစ်အစာဟာရခေါင်းပါပြီးမုန်းမြော်တော့တဲ့စီတော့ဒါဝိမင်းကြီးကဖျားထုတ်ပြီးဦးလေးတင်တာအဖြစ်လို့အစာဟာရခေါင်းပါပြီးမှဒီလိုမျိုးဖြစ်သွားရတယ်လေသူမင်းရဲ့ချိန်ကျတော့ဖျားတယ်သူကပြောတယ်ရှောလူကြောင့်လို့ဖြစ်တာတဲ့ရှောလူကကြီးပေါင်ကိုတတ်လိုက်တယ်တဲ့ဣတိလာတွေကကြီးပေါင်မျိုးတွေကိုမတတ်ဘူးဆိုပြီးလွန်ခဲ့တဲ့ဟိုးနှစ်ပေါင်း400ကျော်မှာတို့ကျင်းစုထားတာအဲ့ဒီကိစ္စအဲ့ဒီကြီးကိုရှောလူကဖြတ်ပြီးတတ်လိုက်တယ်အဲ့ဆိုဒါဝိဒ်ကလည်းကြီးပေါင်တွေကိုခေါ်ပြီးမှမေးရစီတော့ငါတို့ရွှေလည်းမတောင်းဘူးလေငွေလည်းမတောင်းဘူးလေရှောလူရဲ့တားဖို့ရမှာလို့ပြန်ပြီးတာဒါကဘလို့မှမတတ်နိုင်ဘူးရှောလူရဲ့တားဖို့ရသူရှာပြီးပေးလိုက်ရတည်ပါတယ်ဒါလုံခဲ့တော့ဟိုးနှစ်ပေါင်း400ကျော်မှာ
ít gì lại này ghi bằng tôi bây giờ chỉnh số thái thì sao chứ rồi nếu bao lý ở chỗ cho chặt to lại nào nếu bao lý ở chỗ mà bao nhiêu cái này 요슈 봤다. 간지고 그냥 동안에 몇 세분이가 아니 먹는 게 좋아 잠시. 아니 마 요슈가 강사업도 와비 뭐시 시도래 나오. 에지마 도 딱고에 냐지고도 온난 게.အဲ့တော့ 쇼포임시 나이라. 에지마 기방 묘리야. 요슈네 이디라리스마 라비마 옥도니네 몽리 쏙깨니네 뜨이부리 하옹니네 인지리 아파드야네 파나게나 하소소 떼네 라비마 아 말로 위지야네 가로 라게라 민우의 짱을래 가로 짜래 민우의 타우라 피하게 겨울어 물에 아무리래 가로 짜래 저 민우네 가로 미퍼친 소리라ပြောတယ်အဲ့လိုပြောလိုက်တော့ငါတို့စစ်မတိုက်မင်းငါတို့ကိုမိသားရပြရအောင်ငါတို့တက်စာပြရအောင်တကယ်တော့လေငါတို့ကမင်းတို့ရဲ့အနားမှာနေတာတော့ပုံပူတယ်ငါတို့ဝိကြီးကနေလာမှာဒါပေမဲ့တဏီယာမှာငါတို့တဏီယာမဟုတ်တဏီယာမှာငါတို့အမတ်တမဲ့ဆုံမိကြရင်တယောက်နဲ့တယောက်အနေရင်မပြီးပဲနေဖို့အတွက်လုပ်ရအောင်ဆိုတော့ဒီဘုံရခိုင်လိုက်တော့မတည်းဟာဒီဟုတ်တယ်ငါတို့ပါလားလူတွေတော့ငါတို့တို့လာတော့ရတယ်ဆိုတော့အယောက်ဝမ်းတာပြီးမှကြားစာမှာပြောတယ်ဖျားသခင်ကိုလုံးဝမမေးပဲနဲ့မုံကိုစားပြီးစပစ်ရင်တောက်မှတော့ကျင်လိုက်ဖျားကိုလုံးဝမမေးလိုက်မမေးပဲနဲ့အဲ့လိုလုပ်လိုက်အဲ့တော့နောက်3ရက်လောက်နေတော့တို့သွားပြီး3ရက်လောက်နေတော့ကြီးပေါင်လေးနေအောင်ကြောက်သွားတယ်ဟာမင်းတို့ပြောတော့ငါတို့လည်းအဝေးကြီးဆိုကို3ရက်လောက်ပဲရှိသေးတယ်မင်းတို့ညောင်တော့ရောက်လာပြီဆိုတော့အဲ့မှာဒုက္ခရောက်တော့အဲ့တော့သူကဟာမငါတို့မင်းတို့ရမ်းကြောက်ပြီးမှညာရတာပါခွင့်လို့ပါပေါ့ဒါပေမဲ့အဲ့ချိန်ကျမှစိတ်ပူပြီးတက်လို့လည်းမရတော့ဘူးဖြစ်လို့လေသူတို့စားပြီးသွားပြီအဲ့တော့ဒီမှာအဲ့ဒီခေတ်တုန်းကစားရတယ်တောက်တယ်ဆိုရင်မိတ္တဟာရကတလုံးတော့ဒီဖြစ်သွားခြင်းအားလုံးပြီးသွားပြီအဲ့ချိန်မှာတို့ဖျားနဲ့တိုင်တယ်ပြီးမှလွတ်သွားတဲ့ကိစ္စမျိုးသူဖြေလို့မရတော့အဲ့ချိန်မှာတို့ဘယ်လိုပြန်တတ်မှတ်လိုက်လဲဆိုတော့ဖျားသခင်ရဲ့အိမ်တော်နဲ့ရစ်ပလင်တော်အတွက်နဲ့ပြိတ္တတွေအတွက်တက်လုံးရေခတ်ချင်းခုတ်တဲ့အလုပ်ကိုလုပ်ပါအဲ့ဒီကောင်သူနဲ့အတူခေါ်နေပြီးခိုင်းလိုက်သူရဲ့အလုပ်လုပ်အဲ့တော့အဲ့ဒီပေါင်း400ကျော်ကနေသူတို့အဲ့လိုလုပ်လိုက်တာဒီနေ့အထိပေါ့အခုဒီအထိဒါဝိမီကြီးလက်ထက်တွေသူတို့ကထင်းခတ်တယ်အထင်းခုတ်တယ်ရေခတ်တယ်လို့သူတို့လုပ်ပြီးမြင်နေကြတာအဲ့ဒါကိုတွားပြီးမှသူကတက်လိုက်တဲ့အတွက်ကြောင့်မို့ဒီလိုဖြစ်သွားနှစ်ပေါင်း400ကြာပြီးအရန်ကြာသွားပြီးဒီတိရပြေသွားပြီဆိုတော့မရှိအဲ့တော့ဗမာစကားစကားပုံလို့အစားမတော်တလုံးဒါဖျားခင်ကိုမတိုင်တယ်ပဲနဲ့အရင်သူတို့စားလိုက်တယ်အဲ့ကြောင့်လို့သူတို့ဒီလိုမျိုးအဖြစ်ကိုရောက်သွားတယ်ပေါ့အဲ့တော့ကျစာထဲမှာဤသုံးတဲ့ညာပုဂ္ဂိုလ်လေးကြည့်မယ်ဆိုရင်သူဘိုက်စားတယ်လို့ပြောတာဦးအရာဘာအရေးလဲယူလိုက်အခုလောဆယ်ငါဘိုက်ပြီးကြည့်ပြောချင်တာကတာဦးအရာဘာအရေးလဲလို့ပြောတာဟာဖျားရဲ့ကောင်းကြီးကိုမကြည့်နဲ့သူကိုယ်တိုင်သိပြီးသားတာဦးစီမှာပဲဒီကောင်းကြီးမင်္ဂလာလာတယ်ဆိုတော့သိပြီးသားအဲ့ဒါကိုသူအရေးမထားတာကဖျားခင်ကိုလုံးဝမယူဆိုင်တာနဲ့အတူတူပဲအဲ့ကြောင့်လို့သူကောင်းကြီးမရဘာဖြစ်လို့လဲသူ့ရဲ့ဘိုက်အစာအတွက်သူစဉ်းစားလို့ဖြစ်တယ်အာဒါနဲ့ဒီဝါကိုကြည့်မယ်ဆိုရင်အတီးကိုစားတယ်ကျမတို့ရင်ဟိုကလည်းကြည့်ပြီးသားတပင်လုံးအတီးအကုန်ခူးစားလိုက်တာပေါ့စားရင်စားတစ်လုံးပဲပေါင်းစားမှာဒါပေမဲ့အဲ့ဒီတစ်လုံးကလေးအဲ့နည်းနည်းကလေးကဒီနေ့ဒီပြဿနာတက်သွားတယ်လို့ပဲဆိုပါတော့ဒီကတော့အစာနည်းနည်းလေးတစ်လုံးပဲနည်းနည်းပဲကျမတို့အများကြီးဒုက္ခရောက်သွားတာအဲ့ဒါလေကျမတို့နေ့စဉ်မှာကျမတို့ခန္ဓာကိုယ်နဲ့ကျမတို့မြင်တဲ့အစာစားတယ်မနေ့အစာစားတယ်နေ့လယ်အစာစားတယ်ညနေအစာစားတယ်အဲ့ဒီအစာတွေစားရဆိုဟာဘိုက်စားလိုက်တာဟာငါလက်တွေတော့တုံးလာပြီဟာဘိုက်စားလိုက်တာကျမတို့ဘိုက်စားတဲ့အချိန်မှာကျမတို့ရဲ့ဝိညာဉ်ကဖျားဖြစ်ရဲ့အသက်မုန်းကိုစားမှကျမတို့တည်ရတာဟာငါခရစ်တော်ကိုစားသုံးခြင်းဆိုတဲ့အသက်မုန်းနှုတ်ကပတ်တော်ကိုလေ့လာခြင်းဆိုတဲ့ဟာကျမတို့လုပ်ပြီလားအဲ့တော့နှုတ်ကပတ်တော်ကိုစာငတ်ခင်မတ်တော်သူလို့ပြောတယ်ကျမတို့အဲ့လိုစာငတ်ခင်မတ်တယ်လားတစ်ခါကျကျမတို့ကလူခန္ဓာကိုယ်ရဲ့စာတာကိုပဲတတိရတယ်ဝိညာဉ်ရဲ့စာတာကိုကျမတို့တတိမရတာတမင်းရဲ့ဒီရေစီးတော့ချောင်းကိုတောက်တောက်ပြီးတော့ကျွန်တော်ပြပြီးနေဒါကိုကြည့်လိုက်မယ်ဆိုရင်တမင်းရဲ့ကအရန်စာရတဲ့အချိန်မှာဒီရေကိုသူအရန်တောက်ချင်ဟုတ်တယ်ဒါသူ့ရဲ့ခန္ဓာကိုယ်ပဲတနည်းအားဖြင့်ကြည့်လို့ရတယ်ဒါပေမဲ့နောက်တနည်းအားကျမမနစ်ကတစ်ခေါက်ပြောတယ်ကြောင့်မနစ်တမင်းဒီရေကိုတားကောင်မလိုက်တဲ့အချိန်မှာအကောင်ကိုမြင်လို့လိုက်တာတမင်းရဲ့အနံ့ကိုလိုက်တာတမင်းရဲ့အနံ့ရတော့သူအဲ့တမင်းကဘာလဲတမင်းကသူ့ရဲ့အသက်ကိုလူပြီးပြေးရသူ့ရဲ့အသက်ကိုလူပြီးပြေးနေရတဲ့အချိန်မှာတမင်းရဲ့အတောင့်တဆိုတာရှိတယ်အဲ့ဒီအချိန်
ဘာလို့လဲဆိုတော့သားကောင်ကသူ့ရဲ့အနှံ့ကိုလိုက်ပြီးပြေးနေတဲ့အချိန်မှာရေထဲကိုသူရောက်ပြီးမှဖြတ်သွားနိုင်တယ်သူ့ရဲ့အနှံ့ကိုလည်းမှရောက်တော့ချင်းပျောက်သွားတယ်သားကောင်ကသူ့လိုက်ရှာတယ်သူ့ရဲ့လွတ်မြောက်ခြင်းကအဲ့ဒီရအဲ့တော့ရေကိုတမင်ကတောက်တာလည်းနှမျိုးရှိသူရေချာပြီးတောက်တာလေပြီးတော့သူ့ရဲ့လွတ်မြောက်ရာအတွက်သူရေကိုတောက်တာဒီနေ့ကျမတို့ကအသက်မုန်းဆိုတဲ့ခရစ်တော်ကိုကျမတို့ဘယ်လိုတောက်တာလဲကျမတို့ရဲ့ခန္ဓာအစာတောက်တာတဲ့လောက်တောင်မတောက်တာဘူးလားကျမတို့အဲ့ဒါစဉ်းစားကြည့်ဖို့လိုပါတယ်ကျမသားကိုပြောတယ်သူကအရန်ဝါလာတော့သူဘို့အစာဝတ်တော့ဒီဘောင်းဘီကသူ့အသက်အရွယ်တခုမှဆိုင်မတော့ခါမှကြက်သွားတာသူရမ်းစိတ်ကြကြအဲ့တော့ကျမပြောတယ် you are what ဟာမကားဆိုတဲ့နှလုံးတော်မဝချင်တော့သူအရန်စားနေတော့သူ့ခန္ဓာကသူစားတဲ့သူဖြစ်တာအဲ့တော့ကျမတို့ကပြောမယ်ဆိုရင်ကျမတို့ဝိညာဉ်အစာဘာစားနေလဲဆိုတာအရန်သိတာတယ်ပေါ့နော်ကျမတို့ရဲ့ခန္ဓာကိုဘာစားတယ်ဆိုတာသိတာကျမတောက်ကြည့်သူအများကြီးစားတယ်ဝါတဲ့ဟာတွေစားတော့သူဝါနေတယ်သူအဲ့လိုစားလို့ဝါတယ်ကျမတို့ရဲ့အသက်တာအသက်ရှင်ခြင်းမှာကျမတို့ဘာစားတယ်ခရစ်တော်ဆိုတဲ့အသက်မုံစားလေအများရှိမှာကောင်းတဲ့ပုံသက်တွေကိုပြနိုင်တယ်လူတွေကကိုယ့်ရဲ့ကိုယ်ကျင့်တရားစားလိုက်တာအပြင်ကျမတို့ရဲ့ဝိညာဉ်အစာဘာစားနေဆိုအဲ့ဒါအရေးကြီးတယ်ခန္ဓာအစာကကျမတို့ခန္ဓာကိုယ်မှာမြင်ရတယ်ခန္ဓာကိုယ်မှာပြီးသွားတယ်ခန္ဓာကိုယ်မှာပြီးသွားတယ်ဆိုတော့ခန္ဓာကိုယ်ကတည်မြေကြီးမှာရောက်သွားတယ်မြေကြီးမှာရောက်သွားပြီးမြေကြီးပြန်ဖြစ်သွားတယ်အဲ့တော့ခရစ်တော်ဆိုတဲ့အသက်မုံကိုစားတာဟာကျမတို့ရဲ့အကျင့်စာရိတ္တဟာမြင်ရတယ်အဲ့ဒီအသက်မုံဟာကျမတို့ကိုဟိုးထာဝရအသက်ကြီးခေါ်တော်တယ်ဖြစ်ပါတယ်အဲ့တော့ကျမတို့ရဲ့နေ့တိုင်းအစာစားတဲ့အချိန်တိုင်းမှာလည်းကျမတို့ရဲ့ဝိညာဉ်အစာကိုစားဖို့အတွက်ကျမတို့တတိယကြရတာနံပါတ်2အချက်နဲ့ I am the light of the world ယောဟန်8 7ဖြစ်ပါတယ်ငါသည်ဤလောက၏အလင်းဖြစ်၏ငါနောက်သို့လိုက်တော်သူသည်မှောင်မိုက်၌မသွားမလားအသက်လင်းကိုရလိမ့်မည်အဲ့တော့ခရစ်တော်ဟာအသက်ရဲ့အလင်းဖြစ်တဲ့အတွက်ကြောင့်ခရစ်တော်ကိုယုံကြည်သူနောက်လိုက်တဲ့အဲ့ဒီအသက်ရဲ့အလင်းကိုရတယ်အဲ့တော့ဘေးချမ်းချက်အဖြစ်ကျွန်တော်တို့သိရတယ်ဆိုတော့မဿဲ54ပါတင်တို့ဒီဤလောကရဲ့အလင်းဖြစ်ကြ၏လို့ပြောတာနှုတ်ကပတ်တော်ကအလင်းဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုရတဲ့သူကအလင်းဖြစ်တယ်အလင်းဖြစ်အောင်ကြိုးစားပါလို့ပြောအလင်းဆိုတာဖြစ်ပြီးသားခရစ်တော်ကိုတကယ်စစ်မှန်ဆိုတာကျမတို့ယုံကြည်လက်ခံလိုက်တာလေကျမတို့ကအလင်းဖြစ်သွားပြီကျမတို့အထဲမှာရပြီးပြီရှိပြီပြောတော့ဘုရားကကျမတို့အသက်တာကိုအုပ်စိုးကလေးကကျမတို့ရတဲ့ဖြစ်တယ်ဒါမဲ့အဲ့ဒါကအလင်းရှင်ခရစ်တော်အားဖြင့်ကျမတို့လင်းရတာဖြစ်တယ်အလင်းဖြစ်ခွင့်ကိုခရစ်တော်အားဖြင့်ရတာဖြစ်တယ်အဲ့တော့ကျမတို့ရဲ့အသက်တာထဲမှာလင်းပြီးသားအဲ့ဒီလင်းကိုခိုင်းကျမတို့ဘာဖြစ်လို့သူများတွေကျမတို့အလင်းကိုမမြင်ရပါလဲအဲ့တော့ကျမတို့အလင်းတွေကိုနှောက်ယှက်ပေးနေတာရှိတယ်ကျမတို့အလင်းကိုဖုံးလိုက်တဲ့နေတာရှိတယ်အဲ့တော့ဒီခုနရဲ့တင်တို့ဒီလောကရဲ့လင်းဖြစ်ဆိုရဲ့ကျမ်းပိုင်ရဲ့အောက်မှာဆက်တိုက်ပါရေးထားတယ်ဆိုတော့တောင်းစလားအောင်ဖုံးထားလို့ရှိအဲ့တော့ဆရာကြီးယူတတ်တာကတော့မြန်မာလိုသူကတောင်းစလားလို့ဘာသာပြန်ထားတယ်တောင်းစလားဆိုရင်ကျွန်တော်တို့မျက်စိတွေမှာသိမြင်အောင်လို့မရအောင်အတောင်းလားချင်းတောင်းလားမလဲပေါ့ဒါပေမဲ့မူရင်း Greek နဲ့ Hebrew မှာပြန်ကြည့်လိုက်ရင်ကုံ6တွေကိုချိန်တွယ်တယ်တဲ့အဓိကအဲ့ဒီခေတ်မှာသူတို့စားတဲ့ဂျုံတို့တီးနှံတို့ချိန်နေတာပေါ့ပြီးတော့အဲ့ဒီပုံတော့အဲ့ဒါက8ကာလလောက်စားတဲ့ပုံရှိတယ်အဲ့တော့စီမီထွင်း၍တောင်းစလားအောက်မှာဖုံးထားလိမ့်မရှိလို့ပြောတာကစီမီကလင်းပြီးသားအဲ့တော့တန်ရှင်တို့ဝိညာဉ်တော်ဖျားကကျမတို့အသက်တာထဲမှာအလင်းကိုထွန်းလင်းပြီးသားအဲ့ဒီအလင်းကိုခုနရဲ့တောင်းစလားနဲ့မဖုံးလိုက်နဲ့လို့ပြောတယ်အဲ့တော့ဟိုလူခဲ့တဲ့နှစ်ပေါင်း2000ကျော်လိုက်ပါအဲ့ဒီတောင်းစလားကသူတို့ဘယ်မှာသုံးတယ်လဲသူတို့နေ့တိုင်းဈေးဝယ်ဈေးရောင်းတဲ့နှုန်းတွေနေရာမှာအခုကီလိုဂရမ်တွေပိတ်တာတွေမရှိတဲ့ချိန်တော့အဲ့ဒီတောင်းစလားကိုအချင်းအတွေ့အနေနဲ့သူတို့စီးပွားရေးအနေနဲ့သူတို့ဒီဟာကိုအသုံးပြုအဲ့တော့ပြောချင်တာကကျမတို့အလင်းတရားကိုဖုံးကွယ်နိုင်တဲ့အရာတွေမှာဒါကစီးပွားရေးကိစ္စအလုပ်ကိစ္စဆိုတာပါတယ်အဲ့တော့အေးဟုတ်တာဟောစီးပွားရေးလုပ်တယ်ဆိုတော့ဘလို့လုပ်ပြီးဖျားခင်ရဲ့အလိုတော်နဲ့ညီဖို့ဖြစ်နိုင်တယ်စီးပွားရေးလုပ်ရင်ဖျားတရားရှိတယ်ဆိုရင်ဖြစ်နိုင်တယ်ဘာလို့လဲစီးပွားရေးလုပ်တယ်ဆိုတာပါစီမယ်နှုတ်စင်းမယ်အများကမိုးခါရီတောက်နေကိုကရေတန့်တောက်နေလို့ဖြစ်မလားကျမတို့အဲ့လိုတွေးတာအဲ့ဒါလုံးဝမဟုတ်ယုံကြည်သူတွေစီးပွားရေးမလုပ်ရဘူးလုံးဝဒါပေမဲ့လူတွေရဲ့နီလန်တိုင်းမဟုတ်ပဲနဲ့ဖျားရဲ့နီလန်နဲ့ဖျားရဲ့အလိုတော်နဲ့ကိုက်ညီတဲ့နီလန်နဲ့ကျမတို့လုံးဝကျမတို့အရင်တစ်ပတ်ကပြောပြီးရှင်ဘောလို့သူကိုယ်မလုပ်တဲ့စီးပွားရေးတဲ့အရှင်သူချုပ်တယ်ဒါဝိသူချုပ်တယ်ပိဿတော့ဝယ်တယ်လူကြီးစီကပြီးတော့ချိန်ပြီးသူရောင်းတယ်ဒါသူ့ရဲ့စီးပွားရေးဟုတ်တယ်
အဲ့တော့ရှင်ဘောလို့ကပါပြောအလုံးမလုံးရင်ထမင်းတော့မစားနဲ့လို့ပြောထားတယ်နော်အလုံးမလုံးနဲ့ပြင်ပန်းမလုံးနဲ့စုပဲတောင်းပါဖျားခင်ပေးလိမ့်မယ်လို့ပြောထားတာအဲ့တော့ကျွန်တော်ဒီနိုင်ငံမှာဖျားခင်ပို့ဆောင်လို့ကျွန်တော်တို့ရောက်လာပြီခုကျွန်တော်တို့အလုံးလုံးနေတယ်စီးပွားရေးလုံးနေတယ်ရှိတယ်အဲ့တော့ကိုလုံနေတဲ့နေရာရှိနေတဲ့နေရာမှာသူများတွေလုံတယ်ကျွန်တော်တို့သူများတွေထူးခြားရမယ်သူများခေါ်လို့ကျွန်တော်တို့မခေါ်ဘူးသူများလို့မဟုတ်ဘူးကျွန်တော်တို့ပုံသက်တည်အောင်ပြမယ်ဆိုတာအဲ့ဒါကျွန်တော်တို့ရှင်းမယ်အလုပ်ထဲမှာကျွန်တော်တို့လုပ်ပေါ်ဆောင်ခွင့်နဲ့ပဲလုပ်ပေါ်ဆောင်ခွင့်နဲ့ဖြစ်အထက်လူကြီးနဲ့ပဲဖြစ်တယ်ကျွန်တော်တို့အခက်မသိဖြစ်တဲ့အချိန်တွေရှိတယ်အဲ့ဒီအချိန်မှာအကြီးကအဲ့လိုဖြစ်တဲ့အချိန်မှာကိုယ့်ရဲ့အလင်းကိုမဖုံးမိဖို့အများကြီးအရေးကြီးတယ်ကောင်းနေတဲ့အချိန်တခြားအချိန်တော့အရေးကြီးတယ်ကိုဖြစ်တာပြီဆိုရင်ကျွန်တော်တို့အလင်းကိုဖုံးလွယ်တာပေါ့အရန်လွယ်တဲ့အချိန်တွေရှိတယ်အစိုးအဖြစ်အရှုံးမခံနဲ့အကောင်းအဖြစ်အစိုးကိုနိုင်တော့လို့ကျန်းစာပြောထားပါတယ်ကျမတို့အိမ်မက်အကြီးကြီးမဲ့ဖို့အဲ့လိုပြောလိုက်ရင်အိမ်မက်မရှိတဲ့အနာကလကားပဲဆိုအိမ်မက်လို့ပြောလိုက်ရင်အိမ်ပဲအိမ်မက်မဲ့မယ်လို့ထင်နေတာမဟုတ်တော့ကျမတို့ရဲ့စိတ်ထဲမှာအော်ခရစ်တော်ကငါတို့ကျမတို့ကိုဖျားခင်ကကြီးမားတဲ့အနာဂတ်ကိုပြင်ဆင်ပေးချင်တယ်ဒါပေမဲ့ကျမတို့ကအဲ့ဒါကိုလက်ခံဖို့မဟုတ်ဘူးမရဲနဲ့ဖြစ်မလားမဖြစ်ဘူးလားပါလားခရစ်တော်ကကျမတို့ဖျားခင်ကျမတို့ပေးချင်နေတယ်အဲ့တော့ကျမတို့ကဒီမြို့မှာဒီနိုင်ငံမှာအောင်မြင်တဲ့သူဖြစ်ရတယ်ကျမတို့ထားလို့စိတ်ထဲမှာရှိတယ်အဲ့ဒါကမှပြနေရရှိကိုချာရမ်းကြောငါကကိုဝါယောရှေယုံနာငါနာဒီမီနပ်စပယ်ဆိုဂရိတ်ဆောင်အနေနဲ့ဂျုံပြီးပဲအဲ့တော့ကျမတို့အလုံးမှာဖြစ်ဖြစ်ကိုပိုင်စီးပွားရေးလုပ်ငန်းမှာပဲဖြစ်ဖြစ်အလင်းတရားကိုပြောက်သွားလောက်အောင်ဖျားမျက်နှာပြတ်သွားလောက်အောင်မဟုတ်ဘူးလေတန်တန်ရှင်းရှင်းနဲ့အလိုတော်နဲ့အညီလုပ်ပါဖျားခင်အောင်မြင်ခြင်းကိုပြီးနေအဲ့ဒါရေးကြည့်ပါလေတုတ်တန်ကြမှာပေါ်ပြထားတယ်မမှန်တဲ့ချိန်ခါဖျားခင်ဆက်စုပ်ရုံရှာလို့ဖြစ်တယ်မှန်တဲ့အလေးကတော့နှစ်သက်ဖြစ်တယ်လို့ပြောထားတယ်အဲ့တော့ကျမတို့မှန်မှန်ကန်ကန်နဲ့လုပ်တဲ့အရာတွေအားလုံးကဖျားရှိမှနှစ်သက်ပွဲဖြစ်တယ်လို့ကျမတို့ရဲ့ပေါ့ဝင်းကျင်မှာကျမတို့ဒီအလင်းကိုသူများမြင်နိုင်အောင်ကျမတို့ရင်းနိုင်မှာဖြစ်ပါတယ်နောက်အလင်းတရားကိုခုံးတဲ့နောက်တစ်ချက်ကစီမီကိုဒီအောက်မှာထားတယ်လို့ပြောတယ်ထို့ဘာတပါစီမီကိုစီမီခုံပေါ်မှာမတင်တောင်စလားအောက်ကကြေအောက်၌ဖုံးထားခြင်းကယူခဲ့တယ်လို့ဆိုပြီးတော့ပြောထားတယ်ပြီးတော့ဆက်ပြီးပါပြောထားတယ်ဆိုတော့စိတ်ွယ်ရာရှိသမျှတို့သည်ထင်ရှားလိမ့်မည်ဖွက်ထားတဲ့ရှိသမျှတို့သည်လည်းပွင့်လင်းလိမ့်မည်ကြားစရာနာရှိတော်သူသည်ကကြားပါစေအဲ့တော့ကျွန်တော်ကြားစာဖတ်လိုက်ရင်ဒီမှာကြားစရာနာရှိတော်သူမိဒီကကြားပါစေလို့ကြည့်လိုက်ရင်ငါတို့ကြားဖို့နာရှိရဆိုတော့ကြားတာပေါ့ပေါ်လေးပဲကျမတို့တစ်ခါကြက်တွေးတယ်ကျမတို့နင်များဖက်ချက်ဆက်ပြီးတော့ပေါ့အိမ်မှာကြားရတယ်ဒါပေမဲ့ကျမတို့ဗျာဒိတ်ကြားမှာပါပါလေဆိုတော့သူကဘေးရန်ကြီးကာလမှာကြာရောက်မဲ့ဘေးဒုက္ခတွေကိုကြော်ညာပြီးတာနဲ့ကြားစရာနာရှိတော်သူမိဒီကကြားပါစေဆိုပြီးသူလေးလေးနဲ့ပြင်းပြင်းထန်ထန်ကိုဗျာဒိတ်ပေးထားတာဒါကအရာအရေးကြီးတယ်ကျမတို့ကကြားတော့ကြားလိုက်တယ်ပြီးသွားပြီကြားပြီးသွားတာအဲ့ဒါကြားပြီးသွားဖို့လိုချင်တာမဟုတ်ဘူးလိုက်နာရဖို့အနောက်မှာပါအဲ့တော့ကျမတို့ရဲ့အသက်တာမှာအလင်းကိုဖုံးပုတ်ထားတဲ့အရာကနေဖယ်ရှင်းပြီးအလင်းကိုလင်းနိုင်ဖို့အတွက်အဲ့ဒါအလေးအနက်ကိုပြောထားတဲ့အရာဖြစ်တယ်အဲ့တော့စီမီဆိုတာစီမီခုံပေါ်မှာကျင်ထားရတယ်အဲ့ဒါကျမတို့ဒီဒါပေမဲ့ဂတိအောက်မှာထည့်လိုက်ရင်စိတ်ွယ်ရာရှိသမျှထင်ရှားမယ်ဘယ်သူမှမသိအောင်ဘယ်သူမှမတွေ့အောင်လုပ်ထားတဲ့အရာတွေအားလုံးကပွင့်လင်းသွားလိမ့်မယ်လို့ပြောကြည့်ပြီးခိုင်းတာဒီတိုင်းဖတ်ကြည့်လိုက်တော့တိတ်နားမလည်ဘူးပဲဘောတော့ဟာပါတယ်ပေါ့ဒါပေမဲ့ဒီတင်ဆိုတာကကျမတို့အိတ်နေတယ်တော့စကားလိုက်ပြီးစအနားကြီးရတယ်အလုပ်ပင်မနဲ့ချင်းဆိုကြည့်လို့ပို့ပြီးရတာအချိန်ကအိတ်လေးရိုက်သွားနားကြီးတယ်ဒါပေမဲ့ဒီနေ့ဒီမှာပြောချင်တာကကာမဂုဏ်စီးစိမ်ခံစားရမလျော်ကန်တဲ့အလုပ်ပြောချင်တာအဲ့တော့ဒီဟာကိုဖျားကိုမထီမဲ့လူပြုတယ်ဆိုတော့သူကပြောချင်တာဖြစ်တယ်အဲ့တော့ကြားစာတဲ့ဥပမာဒါဝိမင်းကြီးရဲ့အကြောင်းကျွန်တော်တို့ဒါဝိမင်းကြီးအကြောင်းအားလုံးသိတာဖြစ်ပါလိမ့်မယ်ဒါပေမဲ့ဒီနေ့ခါပြပြီးမှသူ့ရဲ့ဝါကိုကျွန်တော်ပြန်ပြီးမှသူ့ရဲ့အကြောင်းကိုပြန်လေ့လာကြည့်ပြန်စဉ်းစားပြီးမှလေ့လာကြည့်အောင်အဲ့တော့ဒါဝိမင်းကြီးကနန်းတော်ဘောကြည့်လိုက်တော့အချီဝိုင်းယူလို့ကြောက်ယူလိုက်တယ်ယူလိုက်တော့ရှိတာရှိတော့ထောင်ချောက်စီဒီမှာဗတရှိဘရဲ့ယောက်ျားဥရိယကိုပို့စစ်ပွဲရတယ်သူ့ယောက်ျားနဲ့ရတယ်ကိုတွဲချချင်ဒါပေမဲ့ဥရိယကသူစင်ထားတဲ့အကွက်ထဲကိုမဝင်တဲ့ချိန်ကျတော့ဒီလောက်တော့ဖြစ်တဲ့ကောင်သူမကရှိနေကိုဆိုးရနေအောင်ပို့လိုက်တယ်သူတမင်တဲ့ကြံစီလိုက်တာသူကြံစီတဲ့အတိုင်းဥရိယကိုတင်သွားတယ်ရှိတာပြီးတော့သူကလည်းတင်သွားတဲ့ချိန်တော့ဒီလိုအစီပဲဆိုတော့ရှိပါတော့ရုံနဲ့တော့ရှိလိုက်
အဲ့ဒီကြောင့်ကိုသူတို့နှစ်ယောက်ပဲသူတို့ညမှာအဲ့လောက်တိတ်ကလေးပဲပြောဘာတရှိပါလဲပြောဒါပဲလို့ပြောသူတို့ရဲ့ပြည့်ညက်ချက်ထဲမှာယောက်ျားရှိတဲ့လူကိုယူရင်ဘယင်ဖြစ်နန်းစင်ပေးရတယ်။နေရောက်စလုံးသဘောတူရင်ကြောက်ခဲနဲ့ပေါက်တိုက်ရတယ်။သူတို့ညတိပြီးသားဒါပေမဲ့သူတို့ညပါလေတိတ်လေးနေကိုကြောက်ပါလေဘယင်ဆိုတော့ပြောတော့ဘာသွားပြီးဖျားဖြစ်တော့မှာဆိုတော့သူလည်းတိတ်လေးနေတယ်။အဲ့တော့ဖယားကအားလုံးကိုတည်နေတယ်ဆိုတာတော့မိသွားလောက်အောင်သူတို့ညကဖယားကိုဘာမှမချင်ဖယားကိုမချင်မဲ့ပြီးပြုတ်လိုက်အဲ့တော့ဓမ္မရာဆိုဒုတိယဆောင်ဆက်နေမှာဖယားကြီးက prophet နာတာကိုဒါဝိဒ်စီကိုလွှတ်လိုက်တယ်အဲ့တော့ prophet နာတာပြောတယ်ဟာအရှင်မင်းကြီးဒီမှာဒီလိုမှာတတိတယောက်နဲ့စီးရဲသားတယောက်ရှိတယ်အဲ့ဒီတတိစီမှာတိုးရီစစ်တယ်အများကြီးချမ်းသာတယ်သူစီမှာအဲ့ဒီစီးရဲသားမှာတဲ့တိုးမလေးတကောင်းပဲရှိတယ်အဲ့ဒီတိုးမလေးကတဲ့ခင်ရဲ့ရင်ခွင်မှာပဲခင်စားတာစားတယ်တခင်အိတ်တဲ့နေရာမှာအိတ်တယ်တခင်ရဲ့သားလို့သမီးလို့ပဲတဲ့ဒါပေမဲ့တနည်းတော့အဲ့ဒီတတိကြီးကတဲ့သူ့အိမ်မှာဧည့်သည်လာတော့တဲ့သူ့စီမှာရှိတဲ့တိုးရီစိတ်တွေအများကြီးသူရမ်းနှမျောတာအဲ့ဒါနဲ့အဲ့ကိုစီးရဲသားစီရဲ့အဲ့တိုးလေးတိုးမလေးတကောင်ကိုမတရားယူပြီးတခါတည်းတက်ပြီးမှသူ့ဧည့်သည်ကိုသူချစ်ချူလိုက်တယ်အဲ့ဘယ်လိုလုပ်လဲဒါပေမဲ့မင်းကြီးဒေါ်လာထွက်တာအဲ့ဒါကြားတာကြည်စမ်းတော်တော်မကောင်းတဲ့လူသူ့စီမှာအများကြီးရှိတာတော့မလို့သူများစီတော့လေးစပြန်ရောစီဒီအဲ့ဒါသူများမဟုတ်ဘူးတဲ့မင်းပဲဘောဘနာတာချစ်ချင်းပြောတယ်အဲ့ကြောင့်တိုင်းချစ်တော့ဟာဟုတ်တယ်သူစီမှာမောင်းမအိတ်ကအပြူတော့ဘာညာဝိပေါ့အများကြီးရှိတယ်သူကြိုက်တဲ့အပြူလေးသူကောက်ယူလို့ရတယ်သူများမိမတရားဟောက်တည်ရှိတယ်သူယူပြီးသူချက်ချင်းတိလိုက်တယ်ဒါပေမဲ့သူပါစကကျွတ်သွားပြီလေးစပြန်ရောပြောလိုက်ခဲ့တယ်သူလေးစပြန်ပြီးတာနံပါတ်1တင်ဤအဆွေမျိုးတို့သည်ဒါဘင်းနှင့်အစဉ်ကြုံတွေ့ရမည်နှစ်တင်၌ရံဘက်ပြုသောသူကိုတင်ဤအဆွေမျိုးထဲမှငါပေါ်စေမည်သုံးတင်မျက်မှောက်တွင်တင်ဤမယားတို့ကိုတင်အိမ်ကြီးချင်း၌အပ်သဖြင့်သူဒီနေရှိမှတင်ဤမယားတို့နှင့်ပေါင်းဖော်လိမ့်မည်တင်ဒီဤမှုကိုမချင်မရှားပြုတော်တဲ့နေရှိမှငါလှန်ပြမည်လို့ပြောတယ်လေးချက်ယခုမြင်သောသားသည်ဆက်ဆက်ပြရသူလေးစယော်လို့ပြောတဲ့အတွက်သူဆုံးမခံရတယ်တကယ်ပဲသူခုနှစ်ရက်အစာမစားပဲမြေမာလူကြီးသေအောင်ဆုတောင်းလဲအဲ့ဒီအပြေသွားတယ်အဲ့တော့နောက်ထပ်သူစပ်ဖို့သုံးချက်ချက်အဲ့တော့ဒါဝိဒ်စီမှာမိန်းမ4ယောက်ရှိအဲ့တော့အဖေမတူအမေကွဲမောင်နှမအုပ်စု4ခုရှိအဲ့တော့အဲ့အုပ်စု4ခုမှာတော်တော်လေးချောတဲ့တာမာဆိုတဲ့သမီးလေးတယောက်ပါတယ်အဲ့တော့အဲ့တာမာကိုအမေကွဲဖြစ်တဲ့ဒါဝိဒ်ရဲ့သားကြီးအာမျိုးကသူကကြိုက်တယ်ကြားစားထဲမှာချစ်အားကြီးသောကြောင့်နာ၍နေ၏တဲ့အဲ့တော့သူတေအောင်ကြိုက်နေတာအဲ့တော့သူတကယ်ချင်းနေသူပေါင်းပြီးမှမရရအောင်ကြံလိုက်တယ်မရရအောင်လဲကြံပြီးတော့နမဘလို့မုန်းပြန်၏တဲ့အရင်ချစ်အားကြီးပြီးချက်မုန်းအားတာ၍ကြီးတယ်အဲ့လိုပဲကြံပြီးမှဘိုက်ကပိုက်လာဖြစ်ထားတယ်ပြောလိုက်မယ်ဆိုရင်ဒါဝိဒ်ရဲ့သားအကြီးကသမီးတယောက်ကိုအတ္တမပြုလိုက်တယ်ဒါဝိဒ်စပြီးသူဆုံးမခံရတယ်အဲ့တော့တာမာစီမှာရုပ်ချောပြီးမှကောက်ကျစ်တဲ့ညာများတဲ့ကိုကြောက်ရှိရဲ့အဘရှုအဲ့တော့အဘရှုကသူ့ညီမအကြောင်းကိုသူတိမဲ့တော့လေညင်ညင်လေးပဲနေလိုက်တယ်ဘာမှပြောမသိတယ်လို့ပဲသူနေလိုက်တယ်အဲ့တော့နှစ်နှစ်ကြာသွားတဲ့ချိန်ကျတော့အဘရှုကသူ့မွေးညက်ပွဲလုပ်တဲ့ချိန်ကျတော့သူ့ဖေသူခမဲတော်ကိုပြောတယ်အာခမဲတော်သူ့မွေးညက်ပွဲလုပ်မယ်ခမဲတော်မလာနိုင်တော့မှအကိုကြီးဖြစ်တဲ့အောင်လို့လာခိုင်းမှချာမင်းကြီးမိသားတဲ့ကိုလုံးနဲ့ပေါ့ဆိုဒါဝိဒ်ကအစကတည်းကဒါဝိဒ်ကသူညီမပြစ်စားတဲ့ချိန်မှာခုလုံးမလားကြောက်နေတာစောင့်ကြည့်တယ်ဒါပေမဲ့ဒီနှစ်နှစ်အတော်တွင်းမှာဘာမှစိတ်ဆိုးတဲ့ပုံစံမရှိဘူးဘာမှအမှအတီးထားတဲ့ပုံစံလည်းမရှိနေတော့ဒါစိတ်ချရပြီဆိုပြီးအေးလွတ်လိုက်မယ်ပေါ့အဲ့နဲ့အာမလို့လည်းလာသူလည်းသူမညက်ပြီးလို့သူတို့တောက်စားပြီးပြောကြတယ်စစ်ပြည့်ရည်ဘူးလာတယ်တခါတည်းသူချထားတဲ့အတိုင်းနဲ့အာမလို့ခုတ်အပ်လိုက်အဲ့မှာသူဆက်ရတဲ့အကျွေးတွေမှာတိဆွေမျိုးတို့ဒီဓာပြီးနေတယ်သူသားကသူ့သားကိုတက်လိုက်တာအချင်းချင်းကြီးကိုရှင်းရှင်းတက်လိုက်အဲ့တော့အဘရှုံကအာမနုံကိုတက်ပြီးရဲ့အချိန်ကျတော့သူကထွက်ပြေးသွားရပြီမှာသူကဟိုးတောင်မဲဖြစ်စီမှာသူကနေလိုက်တယ်ဒါပေမဲ့ဘယင်ကသူ့သားကိုရမ်းချစ်တာပြီးရဲ့အချိန်တော့သူ့ရဲ့စစ်ကိုချုပ်ပြီးတယ်ရွာပါဆိုလေသူ့လူလေးပေါ့နော်ရွာပါကယေရုရှလင်မြို့ကိုပြန်ခေါ်လာတယ်ဒါပေမဲ့သူခမဲတော်နဲ့မတွေ့ရအောင်အဘရှုံကအဲ့ဒီနှစ်အတွင်းသူမတွေ့ရချင်းသူဘာချန်စီနေလဲဆိုတော့သူအာနာရကိုသူပြန်ချန်စီဒါဝိဒ်မင်းကြီးကိုတော်လာပုံကပြီးအာနာသိမ့်မှုသူစူးစမ်းတယ်သူဘလို့စူးစမ်းလဲဆိုတော့ရုပ်ချောတယ်စပင်းနဲ့ရှည်တယ်ကြားဆောင်မှာပါတယ်နော်စပင်းဖြတ်ပြီးရောင်းနေဆိုတာအခုခေတ်မှာမဟုတ်ဘူးအဘရှုံးကစပင်းအရန်ကတော့သူ့စပင်းဖြတ်ပြီးရောင်းနေဆိုကြားဆောင်မှာပါတယ်
ရုပ်လည်းအရန်ချောတယ်ထောင်ထောင်မောင်းမောင်းနဲ့ဆိုတော့အရန်စတိုင်နဲ့ရက်ညူသားလေးလာတယ်ဟာဘေကလာတယ်လေပါကိစ္စလာတယ်ဟာကျွန်တော်အဲ့ဒီကိစ္စအလုပ်ဖြစ်နေတယ်ကျွန်တော်ဘရင်ကြီးကိုအဲ့ဒါတိုက်နေချင်တာဟာဒါဆိုကြည့်တော့အဲ့လိုလုပ်နေလိုက်ပါဟာတလူတို့အကြံပေးတယ်အဲ့တော့လာသမျှလူတွေအားလုံးကဘရင်စီရောက်တော့သူ့စီပဲလားမိုးစီတော့ဒီကောင်မိုက်တယ်ဘယ်အကြံပေးဖြစ်လဲဆိုလူတွေအကုန်လုံးရဲ့နှလုံးသားအကြမ်းစာမှာပါတယ်လူတွေရဲ့နှလုံးသားကိုခိုးယူတယ်ပါလေသူကမကောင်းတဲ့အကြံစီရှိနေလို့သူအဲ့လိုခိုးယူတယ်အဲ့လူအများကြီးတော့ပါပါတယ်ဒါဝိမင်းကြီးရဲ့အတိုင်တင်မှတ်ဖြစ်တဲ့အဟိတောဖီလာဟာစားဘာရှိလို့တော့ပါအဲ့တော့ဘာရှိငါသူ့ကိုပုံကန်တော့ဒါဝိကမျက်ရည်ညက်ခွဲနဲ့သူနန်းတော်လေးသူထွက်ပြေးသွားရတယ်သူပြန်ပြီးဆက်နေရပြီဆိုတော့ဒါဝိသိတယ်အဲ့ကြောင့်လို့သူ့သားကိုသူပြစ်မတင်တင်နိုင်ရံမဲ့ပြုတ်တော့သူကိုတင်ဤအဆွေမျိုးထဲမှာငါပေါ်စီပြီးလို့သူပြောထားတယ်တကယ်ပဲပေါ်လာသူ့သားအဲ့တော့သူနန်းတော်လေးကနေထွက်ပြေးသွားရတော့အဟိတောဖီလာဒါဝိကိသစ္စာပေါ်ပေါ်လေးတယောက်ကဘာရှိဘာအကြပြီးလဲဆိုတော့ဒါဝိမင်းကြီးနန်းတော်ကနေထွက်ပြေးသွားတော့လေနန်းတော်ထဲမှာအပြိုတော်တွေပေါ့နော်နန်းတော်ဆောက်ဆိုပြီး12ယောက်ထားခဲ့တယ်ပေါင်းပေါင်းနေတယ်အဲ့တော့လေမင်းအဲ့12ယောက်နဲ့မင်းအိတ်ပါတယောက်ပြီးတော့မင်းအိတ်တယ်မဟုတ်ရင်နဲ့ဒါဝိကမင်းအဲ့လိုလုံးဝဒါဝိကမင်းကိုတကယ်စိတ်နာသွားမှာမဟုတ်ရင်ဘာဖြစ်လို့အဲ့လိုပြောရတယ်လဲဆိုတော့အဟိတောဖီလာကဒါဝိကသူ့သားကိုအယမ်းချစ်တယ်ဆိုတော့သူသိမဟုတ်ရင်သူကပြောတော့မင်းကိုဒါဝိကခွင့်လွတ်တယ်ဆိုတာလည်းဖြစ်မင်းစီမလေးဒီကုန်ပြက်အဲ့တော့ဒါဝိကမင်းကိုတကယ်စိတ်နာအောင်ဘာမှစကားပြောမရထီထားချင်ဘူးပေါ့နော်ဒီအဲ့တော့အဆိုးဆုံးကိစ္စကိုမင်းလုံးလိုက်အဲ့ချိန်ကျဒါဝိမင်းကိုတကယ်မုန်းသွားမယ်အဲ့ချိန်မင်းအောင်မြင်မယ်မင်းဖက်လည်းအကုန်ပါမယ်တိုင်းသူပြည်သားတွေကဆိုပြောတော့အပါရှောတခါနဲ့နန်းတော်မှာသူညနေချက်မိုးလိုက်တယ်ခမဲတော်ရဲ့မောင်းမမိတာလေတယောက်ပြီးတယောက်နဲ့သူအဲ့မှာမြင်ပြတယ်အယုံညံ့ဆုံးရှက်စီယာအကောင်းဆုံးကိစ္စကိုသူမြင်ရှိတယ်ပြတယ်ပရိုဖက်နာတာကစင်ဖျားခင်ဒါဝိကိုပြောသွားတာအဲ့ဒီမှာပြည့်စုံသွားတယ်နေအောင်ပါဗျာသူဖုံးကွယ်ထားတဲ့အားလုံးပေါ်သွားတယ်ရုပ်ဝက်ဆိုတာကြံစီတဲ့အမှုအားလုံးနေအောင်ဟောက်မှာလမ်းပြမယ်ဆိုတာအဲ့ဒါပဲဖြစ်သွားတယ်ဒါဝိသူထွက်ပြေးနေချိန်မှာရှိမိဆိုတဲ့လူကသူ့ကိုကြောက်ခဲနေပေါ့ပြီးလူတပ်ပမာဆိုပြီးဆဲတဲ့ချိန်ကျတော့သူ့ရဲ့ကိုယ်ညံတော့အပြီးရှက်စစ်ကိုတော့တပ်ပြမယ်လို့တောင်းရပါလို့လုံးနေဆဲပါစေဖျားသခင်ကဒီနေ့သူ့ကိုငါ့ကိုဆဲပါလို့မှာထားတယ်။ဘာဖြစ်လို့လဲဒီအရာတွေအားလုံးသူပြန်ပြီးပေးဆက်ရတယ်သူသိတယ်သူဘာမှအပြစ်မပြော။အဲ့တော့နောက်ဆုံးသူ့ကိုပုံကန်နဲ့သူ့သားဘာရှို့ကိုယူလာတာတက်တယ်။ဒီမှာသူကပြန်လာတယ်ပေါ့။ဒါပေမဲ့ကြီးကျယ်မှုလေပုံကန်နဲ့သူကိုတိုက်ပြီးပြန်လာတာတော့မှကြီးစုမတင်ခံရဘူးဂုံမပြုတ်ခံရဘူး။တည်သွားတဲ့သူ့သားရဲ့နာမည်ကိုအော်ခေါ်ပြီးမှအကြည့်တယ်ပေါ့။အဲ့ဒီရွာကတော့မှတွတ်သွားတယ်ဟာငါတော့မှတတ်လိုက်တာအပြစ်ရှိလို့ဖြစ်သွားတယ်ဘာလို့သူတလောက်ငိုတယ်လဲဒါဒီအားလုံးရဲ့တည်ရခါကသူ့ပဲဆိုသူတိလို့သူရမ်းအရမ်းကြည့်လို့သူကြောင့်မလို့သူ့တာသူသိရတယ်သူနှလုံးပွဲမတတ်တရားသူပြန်ပြီးဆက်ရတယ်အဲ့တော့သူလေးစားပြန်ရရတာဖျားဖြစ်စေတယ်သူရွေးချယ်သူချမှတ်တယ်လေးစားပြန်ရောစီဒီနေ့ကျမတို့လူတွေကကျမတို့အပြစ်အတိုင်းကျမတို့ဒဏ်ခံရမှာဆိုကျမတို့ဘာမှမခံဘူးကျမတို့ရဲ့အပြစ်တွေကိုစားဖြစ်တော့ကျမတို့ပေးဆက်ပေးတာဖြစ်ပါတယ်တကယ်တော့ဒါဝိတ်ကတည်ငါလေးခဏလေးအတွင်းသူ့စိတ်ရဲ့အလိုကိုလိုက်မိတာခဏလေးတည်ငါလေးဒါမဲ့လူဘဝဆိုအဲ့တည်ငါလေးညာကြီးနဲ့တိဆောက်ထားတာအဲ့ဒီတည်ငါလေးမှားသွားတယ်မှားတာသူများကြီးပေးဆက်လိုက်ရတော့တွေ့တယ်အလင်းကိုသူမလင်းနိုင်ဘူးဖုံးပုတ်လိုက်တယ်ဖြစ်သွားဘယ်သူမှမသိပါဘူးဘယ်သူမှမမြင်ပါဘူးဆိုပြီးတော့ကျူးလွန်လိုက်တာအဲ့လိုမဖြစ်အောင်ကျမတို့နှုတ်ကပတ်တော်ကအလင်းပြီးနေတဲ့ဟာကိုကျမတို့ကဖုံးလိုက်တာဖျားကိုတကယ်မထီမဲ့မြင်ပြုတ်သွားစေတဲ့အရာဖြစ်သွားတယ်အားလုံးပြန်မြင်ရတဲ့အရာဖြစ်တယ်အဲ့တော့ကျမသားကသူညအိတ်လေးချစ်တဲ့သူကောင်းအောင်ဒီရဲ့သူတမီလေးရဲ့သူရဲ့pocket knife မြင်ရထားတယ်သူအိတ်တိုင်းသူကောင်းအောင်နဲ့အဲ့ဒါပါလာဘယ်တော့အဲ့ဒါကျမပြောတယ်နီးအဲ့ဒီ pocket knife ကထားလိုက်သူဟိုမှာဒီကခွင့်လို့လည်းရတယ်ပေါ့နော်လက်တင်းညက်လေးလည်းပါဆိုနီးအဲ့တမီးနဲ့နီးတွားနေရရမှာ crazy လို့လေအဲ့သူကတင်းညက်ကြောင်းကနေပြန်လာတော့ရမ်းပြန်အနုနာဟိုဘုံဘုံကတယောက်ထဲမဟုတ်ဘူးလေတားနေမှာညာလေးတဲ့3ယောက်လောက်ရှိတယ်ခေါင်းအောက်ထဲမှာအဲ့တမီးထည့်ထားတာပေါ့သူရမ်းဖြုတ်ပြီးပြောရကျမလည်းမဘာလို့အဲ့ဒီတမီးကိုထည့်ထားတယ်ဆိုတော့ဟုတ်ဘူးညအိတ်နေချင်တယ်ထိုးအတိုင်းရှုပ်ချက်ဆိုကြားလိုက်ဟိုထားပြီးမှမီးတော့ဖွင့်နေရတာဝေးတယ်ပေါ့အချောင်းခါလေးလက်နိုင်ပြီးတမီးဖွင့်တယ်
ကြည့်လိုက်အော်ဘာမှမဟုတ်ဘူးငါစိတ်ထင်တာခုစိတ်ထဲမှာမတုံ့တက်ဖြစ်ရင်ပေါ့နော်အဲ့တမီးလေးနဲ့ထုတ်ကြည့်လိုက်တယ်သူငယ်ချင်းတွေလည်းအဲ့လိုပဲလုပ်တယ်ပေါ့နော်ဒီကိစ္စကြီးဘာမှမဟုတ်တဲ့အဲ့ဓမီတတိလေးရဲ့အလင်းရောင်လေးတောင်မှသူ့ရဲ့စိတ်ကိုလုံခြုံမှုပေးတာသူ့ရဲ့စိတ်ကိုသူ့စိတ်ချမှုကိုပေးနေတာအဲ့တိလေးဓမီရဲ့အလင်းဒီကဘာလောကကြီးတစ်ခုလုံးအလင်းရှင်တစ်ခုလုံးကိုအလင်းပေးနေတာခရစ်တော်ဖြစ်ပါတယ်ခရစ်တော်ဆိုတဲ့လမ်းတစ်ခုတည်းကပဲထာဝရအသက်ဆိုတဲ့လမ်းဖြစ်ပြီးမှကောင်းကင်နိုင်ငံမှာလမ်းဆုံးတာဖြစ်တယ်တခြားလမ်းကနေတွားလို့ရတယ်ဟိုကျွန်တော်ဒီနေ့ဒီဖျားเจ้าမလာဘူး။ဘာနိုင်ကတော့ဖျားเจ้าဒါပေမဲ့ကျွန်တော်တို့ကြိုက်တဲ့လမ်းကနေလာလို့ရတယ်။နီးတဲ့လမ်းရှိတယ်၊ဝေးတဲ့လမ်းရှိတယ်၊ဖြတ်လမ်းရှိတယ်၊ဟတ်စကီနဲ့လာချင်လည်းရတယ်။ကြိုက်တဲ့လမ်းနဲ့လာဖျားเจ้าရောက်လို့ရည်ရှိတယ်။ဒါပေမဲ့ကောင်းကင်နိုင်ငံလို့ဟုတ်ဘူး။မိကြိုက်တဲ့လမ်းကနေလာကောင်းကင်ရောက်လို့မဟုတ်ဘူး။ခရစ်တော်ဆိုတဲ့လမ်းတစ်ခုတည်းကပဲကောင်းကင်နိုင်ငံကိုရောက်တယ်။ဒီလမ်းတစ်ခုတည်းပဲရှိတယ်။ကျွန်တော်တို့ရဲ့ကိုချင်းချာအဖြစ်ရောက်မလား။ကောင်းလို့ကိုယ်တော်အဖြစ်ရောက်မလား။ဒီဆိုရင်ရောက်ပါခရစ်တော်ဆိုတဲ့လမ်းတစ်ခုတည်းပဲကောင်းကင်နိုင်ငံကိုရောက်နိုင်တယ်ခရစ်တော်အလင်းရှိဖြစ်ပါတယ်ခရစ်တော်အလင်းရှိကြောင့်ကျမတို့လင်းရတဲ့သူတွေတကယ်ပဲအလင်းမှာလမ်းလျှောက်တဲ့သူတွေဖြစ်ဖို့အရေးကြီးပါတယ်ဒီနေ့ကျမတို့ခရစ်တော်ရဲ့ဖြစ်တည်ခြင်းပြည့်စုံခြင်းလက္ခဏာတွေအများကြီးတဲ့နှစ်ခုဖြစ်တဲ့အသက်မုန်းဆိုခရစ်တော်အလင်းကိုပေးတဲ့အလင်းရှင်ခရစ်တော်ကိုကျမတို့နှလုံးသွင်းပြီးမှကျမတို့ကိုယ်တိုင်ခရစ်တော်ဆိုတဲ့အသက်မုန်းကိုစားသုံးသူအဖြစ်တော်၎င်းသူများကိုဝေငှတော်သူဖြစ်တော်၎င်းအလင်းကိုသူများရှိမှကျမတို့တကယ်ပဲမဖုံးအုပ်ပဲနဲ့အမြဲတမ်းထွန်းလင်းနိုင်တဲ့လူတွေဖြစ်ဖို့နဲ့ဒီအလင်းကိုကာစီးနိုင်တဲ့အရာကနေကျမတို့ရှောင်ရှားနိုင်တဲ့သူဖြစ်အောင်ကျမတို့ကြိုးစားသွားကြပါစို့လို့အားပေးပေးလို့ပါတယ်အရောက်စီတိုင်းကိုဖျားပြီးကောင်းချီးပေးပါ